အာလုံးမင်းလာပါပြည်တကြီးအာလုံးဟာတေကြပေါ့အိုက်ဆက်နယူတန်ရဲ့အကြောင်းကိုသိမှာပါသူဟာအပင်အောက်မှာထိုင်နေပြီးဖဲန်းကြီးတလုံးဟာသူ့ခေါင်းပေါ်ကိုကျွေကျခဲ့ပါတယ်ထို့နောက်သူဟာချက်ချင်းပဲဆက်ကြဝလာရဲ့မြေဆွေးအားဤဥပရိကိုရှောက်ပွေတွေ့ရှိခဲ့တာပါဒါပေမဲ့ကဘာပေါ်မှာဒီဤဥပရိတကယ်အလုပ်မလုပ်တဲ့နေရာတွေရှိနေပါတယ် ဒီနေ့ဗီဒီယိုမှာတော့ကျမတို့ဟာကဘာပေါ်မှာဆက်စတွေ့ရင်လုံးဝမြေဆွေးအောင်မရှိဘူးလို့ထင်ရတဲ့စမ်းကြဲတဲ့နေရာငါးခုကိုပြောပြပေးသွားပါမယ်။ဒါဆိုရင်စလိုက်ကြရအောင်။ပြောင်းမြန်ရေတ곤ဒီလိုထူးစက်တဲ့နေရာကိုကြည့်ပါအောင်။ဟုတ်ပါတယ်။ဒီရေတ곤ကတော့ပြောင်းမြန်စီစဉ်နေတာပါ။တွေ့တယ်မလား။ဒီလိုထူးခြားတဲ့တဘာဝဖြစ်ရကိုချီလီပြည်သူသမရနိုင်ငံမှာတွေ့ရတာပါ။ဒါလုံးဝမှော်ပညာအစစ်ပဲလို့ထင်နိုင်ပါတယ်။ ဒါပေမဲ့လေကျမတို့ကတော့မြန်မြန်မတွေ့မိဖို့ကိုတားပါရဲ့ဒီလိုမျိုးယူဘဗေရနီးဥပရေကိုမလိုက်နိုင်တဲ့ထူးစတဲ့သဘာဝဖြစ်ရဟာလက်တွေကြရဲ့ဖြင်းချင်းချက်တခုရှိနေပါဗါးအတေကကတော့ဒီမှာရေရဲ့ဥတီချက်ကိုပြောင်းလဲပေးနိုင်တဲ့အလွန်ပြင်းထန်တဲ့လေတိုက်ခတ်လို့ပဲဖြစ်ပါတယ်ဒါကြောင့်ရေတကုန်ဟာအောက်ခြေကနေအပေါ်ကိုစီးဆင်းတယ်လို့ထင်ရတာပါတူပေမဲ့လေဒီလိုပျောင်းမြတ်စီးဆင်းတဲ့ရေတကုန်ဟာဒီတခုရဲ့ရှိရမှာမဟုတ်ပါဘူး နိဘောင်းအနေငယ်ကြတော့ငါဒီလိုတူရက်ဖြစ်ရတွေ့ကိုအိန္ဒိယနဲ့ဩစတြေးလျလိုမျိုးနေရာတွေမှာတွေ့ရှိခဲ့ပြုပါတယ်စန်တာခရစ်စမတ်စမ်းကျယ်တဲ့နေရာဒီစမ်းကျယ်တဲ့နေရာကိုတော့1936ခုနှစ်မှာဂျော့ချ်ဘရိုင်းစာမရှောက်ဖွေတွေ့ရှိခဲ့တာပါဒီနေ့တောရဲမှာလမ်းလျှောက်နေတုန်းသူဟာရုတ်တရက်မူးဝေသွားခဲ့ပြီးသူနဲ့အတူယူသွားတဲ့တန်လိုက်အိမ်မြောင်ကိုတတိထားမိခဲ့ပါတယ်ဒါအလွန်ပြင်းတဲ့အချိန်ဖြစ်အဆက်မပြတ်လဲနေခဲ့တာပါ တိုင်ပံပညာရှင်ဟာဒီလိုစမ်းကြဲတဲ့ဖြစ်ရအတွက်အလွန်စိတ်ဝင်စားခဲ့ပါဗါးဒီလိုတန်လိုက်အိမ်မြောင်လဲနေတဲ့နေရာကမြေကိုဝဲဖို့အဆုံးဖြတ်ခဲ့ပါတော့တယ်အချိန်လေးကြာတဲ့အခါမှာတော့သူဟာအိမ်တလုံးဆောက်ခဲ့ပြီးလာလေခြင်းတဲ့သူတွေကိုဖိတ်ခေါ်ခဲ့ပြီးသူ့အတူဘာရည်ဖြစ်နေလဲဆိုတာကိုမြင်တွေ့ခဲ့ကြပါဗါးဒီလိုနေရာရဲ့ကြော့ကြော့မှုကတော့ကယ်လီဖိုးနီးယားတခွင်ပြန့်သွားခဲ့တာပါလာရောက်လဲပက်သူတွေဟာဒီစမ်းကြဲတဲ့နေရာမှာရှိတဲ့မထင်မှတ်ထားတဲ့ထောင့်တွေမှာမပြုတ်ကြဘဲရက်နိုင်ကိုင်းနိုင်ခဲ့ပါတယ် ကြီးတွေဟာအမေရန်အပေါ်ဘက်ကိုပဲတက်သွားပြီးတက်သားတွေကလူတွေဟာဘောလုံးတစ်လုံးပြစ်လိုက်ရင်ဘောလုံးကကုန်းဘော့ကိုသာတက်သွားပါတယ်လူများပြောကြတာကတော့ဒီအဆောက်အအုံမှာအာကာသယဉ်တစ်ခုဒုမဟုတ်တန်လိုက်တွင်းမတစ်ခုခုရှိတာကြောင့်ဒီလိုဖြစ်တာပါလို့ပြောကြတာပါဒါပေမဲ့လည်းဘသူကားမှတောရဲကအိမ်တစ်လုံးဟာဒီလိုမျိုးမြေဆွဲအားမရှိလေဆိုတာတိတိကျကျမသိခဲ့ပါဘူးစကားမဆက်ဒီအဆောက်အအုံဟာယနေ့အထိခီးသွားကြနေမဲကြီးလက်ပတ်စရာတစ်ခုဖြစ်နေခဲ့ပြီ 2014ခုနှစ်မှာဒီနေရာကိုကယ်လီဖိုးနီးယားရဲ့သမိုင်းဝင်နေရာတစ်ခုအဖြစ်မှတ်တမ်းတင်ခဲ့ပါသေးတယ်။ Aerogate Town အခြားသောတဘာဝလွန်ဖြစ်ရဲ့ဖြစ်ပျက်တဲ့နေရာကတော့အာမေးနီးယားအနောက်ပိုင်း Aerogate Town နားမှာရှိပြီး Turkey နိုင်ငံနဲ့30ကီလိုမီတာလောက်ဝေးပါတယ်။သိဝင်စားကြတဲ့ထမောင်းများစွာသောခီးသားတွေဟာကဘာအနှံ့ကနေဒီလိုထူးဆန်းတဲ့ဖြစ်ရပ်ကိုလေ့လာဖို့လာရောက်ကြတာပါ။ သူတို့အားလုံးဟာတောင်ကြီးမှာရက်နေကြပြီးသူရရဲ့ကားတွေဟာအင်ဂျင်စက်မနှိုးတာပဲအပေါ်တက်သွားတာကိုကြည့်ကြပါတယ်။ထပ်ပြီးဘာထူဆန်းသေးလဲဆိုတော့ဒီနေရာမှာရှိရမြစ်ထဲကရေဟာအောက်ကနေအပေါ်ကိုပြောင်းမြန်စီးဆင်းနေတာပါ။ပြည်သက်ကြီးကတော့ဒါထူဆန်းတဲ့နေရာဖြစ်တယ်ဆိုတာကိုဝန်ခံရမှာပါ။စကားမဆက်ချီလင်းလျှောက်တဲ့သူတွေအားလုံးဟာအောက်ကိုဆင်းမွတ်တဲ့အပေါ်တက်ရတာပုံလွယ်တယ်လို့ဆိုပါတယ်။ အန်ဩစွာဖြစ်ပုံမှန်မျိုးဆွဲအားဟာဒီလိုထူးဆန်းတဲ့နေမြင်မျိုးမှာအကြောင်းအရာတစ်ခုကြောင့်အလုံမလောက်တာဖြစ်ပါတယ်။ဒါဟာသိပ္ပံပညာရှင်တွေအတွက်နားလည်ရဖို့ခက်နေတော့မှာပဲ။ကနေဒါနိုင်ငံမှာတန်လိုက်တောင်းကွန် New Brunswick ပြည်နယ်ကနေဒါနိုင်ငံမှာထူးဆန်းတဲ့အရာတွေဖြစ်ပေါ်တဲ့စိတ်ဝင်စားစရာကောင်းတဲ့တောင်းကွန်တစ်ခုရှိပါတယ်။ကြည်ပါဦး။မျိုးဆွဲအားဟာဒီထူးဆန်းတဲ့နေရမှာအလုံမလောက်ပါဘူး။ဒီလမ်းမမရှိတဲ့ကားတွေအလုံးဟာထူးဆန်းစွာဖြစ်သွားကြတာပါ။ တန်ကိုရ300ပြည့်နှစ်တွေမှာဒီလိုမျိုးထူးဆန်းတဲ့အလေဟာကားရီမှာပဲတိတာတာပါကြည့်ရတာကောင်းမွန်သမားတွေဟာအလွန်ထိတ်လန့်သွားမှဖြစ်ပြီးသူတို့ဟာတောင်ကြီးမှာရက်ကခြေထောက်ကိုဘရိတ်ပေါ်ကဖယ်လိုက်တဲ့အချိန်ကားကထူးဆန်းစွာပြည့်မှုမှဖြစ်ပါတယ်ပြိတက်ကြီးကတော့ဒါဟာလုံးဝထူးဆန်းတယ်လို့ထင်ကောင်းထနိုင်ပေမဲ့တချို့ကတော့ဒီဖြစ်ရက်ကိုပုံနာလေပုံစိုးစားကြတာပါတချို့တွေကတော့ဒီနေရာမှာသရေရှိရလေလို့လဲဆိုပါတယ် တချို့ကတော့ဒါအမြင်အာရုံဝေဝါမှုတာဖြစ်တယ်လို့ဆိုပါရယ်စကားမစက်ဒီ theory ကတော့အမှန်တရားနဲ့ဆင့်တယ်လို့ပါပဲဒါပါလို့လဲဆိုတာတွေ့မြင်နိုင်ပါတယ်ဒီတိဆောက်ပုံကိုကြည့်ပါရှော့သောလေးကတောင်ကုန်းအတက်ပုံဖြစ်နေတာပါဒါကြောင့်လူတွေကသူတို့ရဲ့ကားတွေဟာအပေါက်တက်နေတာလို့ထင်မှဖြစ်ပါတယ်ဒါပေမဲ့လည်းကျမတို့ကတော့ဒီတန်လိုက်တောင်ကုန်းဟာအမြင်အာရုံလှည့်စားမှုတစ်ခုဖြစ်တယ်လို့မထင်သေးပါဘူးဘာလို့လဲဆိုတော့ကျမတို့လည်းကိုယ်တိုင်းမရောက်ဖို့ဒေးလို့ပါ ဘူဝဆယ်မြောင်းဒီညကတော့အမေရိကန်ပြည်တော်စုရဲ့အရှိန်ပိုင်ဒေသကဆွဲဆောင်မှုတစ်ခုဖြစ်ပါတယ်။ဒါကခေါင်းအောင်လဲသွားစီမဲ့နေရာတစ်ခုပါ။ဒီဆယ်မြောင်းရဲ့အရွယ်အစားနဲ့အာဟာအလွန်အံ့ဩစရာကောင်းပါတယ်။ဒါပေမဲ့မြေဆွဲအားကဘာမှလည်း။ဒီညကိုရောက်မဲ့ဆိုရင်တော့ဒီစံတပ်မှုတစ်ခုကိုလှုပ်ဆောင်ခဲ့ဖို့မမေ့ပါနဲ့။ဒီအဆောင်ကြီးရဲ့ထိပ်မှရက်ပြီးအောက်ကိုရေလောင်းချခဲ့ပါ။တေကြာကတော့ပြိတ်တည်ကြီးအံ့ဩသွားမှတေကြပါဗျာ။ အဲ့ရအောက်ကိုပုံမှန်လိုမျိုးမကြတော့ဘဲနဲ့အပေါ်ကိုပြန်တက်လာပါပါ။တိတ်ပင်ပညာရှင်တွေကတော့ဒီဖြစ်ရဟာဆယ်မျိုးရဲ့တိဆောက်ပုံကအပြည့်နဲ့လေးစီးချောင်းဖြစ်ပေါ်စေပြီးအရာအလုံးကိုလွတ်တက်စေရဖြစ်တယ်လို့ယုံကြည်ကြပါတယ်။ဒါကင်လို့အသင်ဟာတငယ်ချင်းတွေကိုလက်အောင်လှုပ်ချင်ရောသူတို့ကိုအဲ့ဒီနေရာကိုခေါ်သွားပြီးအောက်ကိုအချားမလိုရတဲ့အရာတစ်ခုကိုပြစ်ချခိုင်းကြည့်ပါပရိသတ်ကြီးရဲ့တငယ်ချင်းတွေဟာအံ့ဩသွားမှတေးကြပါတယ်။ဒါပေမဲ့တခုခုဟာတင့်နဖူးကိုလာမတိုက်အောင်တော့မျက်စီဖြန့်ထားဖို့လိုပါလိမ့်မယ်။ စကားမစဲတကယ်လို့သင်ဟာဒီလိုမျိုးထူးဆန်းတဲ့နေရာတွေကိုသတိရင် comments မှာရေးပေးဖို့မမေ့ပါနဲ့နော်ဒီနေ့တော့ဒီလောက်ပါပဲဗီဒီယိုကိုကြိုက်ရင်တော့ like လုပ်ပြီး subscribe လုပ်ဖို့မမေ့ပါနဲ့နော်ဒီလိုမျိုးဗီဒီယိုကောင်းများစွာရှိပါသေးတယ်ဘိုင်ဘိုင်